Mommy's Kitty Story ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးမှာကတော့ကျွန်တော်နေလင်းပဲဖြစ်ပါတယ်။ဒီတော့ဇာတ်လမ်းလေးကိုနားဆင်ကြည့်ကြပါစို့ခင်ဗျာ။မောင်လာသိန်းတို့လေခွင့်မှာရွာအနောက်ဘက်ပြားနဲ့ဂိုက်300ကျော်လောက်သာဝေးပါတယ်။မနေ့ပြန်တဘိုးလေးလာပြင်းနေဖြစ်တာကြောင့်မိဘနှစ်ပါးစလုံးဥပုသ်ဆောင်သွားဖို့အတွက်ပြင်ဆင်နေပြီးတလင်းနေရာကိုမလာအားကြပါဘူး။ဒါကြောင့်လေမောင်လာသိန်းတယောက်ကတလင်းနေခြင်းကောက်ဆွာခြင်းနှွားတွေကိုရေတိုက်ခြင်းစတဲ့အလုပ်တွေကိုစင်းဆက်တယ်လို့အပြေလွာလုပ်နေရပါလေအခုလေတလင်းနေပြီးသွားတာကြောင့်နွားတွေညနေဆောင်အစာစားဖို့တွေရိုးပြက်ကွင်းကိုလွှတ်ချထားပြီးတော့နေပြီးသားကောက်ပြန်တွေကိုကောက်ဆွနဲ့ထိုးဆွမှွေးနှောက်ပေးနေပါလေဒီလိုအလုပ်ကိုအားကျုံးမှန်တဲ့လုပ်နေရင်မှပဲအချိန်ကတဖြည်းဖြည်းကုန်လွန်လာခဲ့ပြီးနေမင်းကြီးကလည်းအနောက်ဘက်စင်တီတောင်ပေါ်မှာငုတ်ရှိုးပျောက်ဆပြုတ်နေတယ်လို့အရှိဘက်လေးသားတောင်ထိပ်ကလာဆန်း14ရက်လာဝင်းကြီးကလည်းတဆင်းဆင်းတရေရင်နဲ့မြင့်တက်လို့လာပါပြီအလင်းရောင်ကမမုံတမုံနှင်းနုကိုဖောက်ထွင်းကရိုးပြက်လေခွင်းမြေကြီးနဲ့ပုတ်တွင်ချောင်းရွာကြီးကိုအေးမြတဲ့အလင်းရောင်နဲ့လွှမ်းခြုံစားပြုတ်နေပါပြီဒါကြောင့်မောင်လာသိန်းကလည်းအလုတ်ကိုလက်စသိန်းကနွားတွေကိုလေထဲကိုသွင်းပြီးတော့ညနေစာစားဖို့အတွက်အိမ်ကိုပြန်ခဲ့ပါလေလာဆန်း14ရက်ညရဲ့လာမင်းကြီးဟာဝင်းပကြည်လင်ပြီးတလောကလုံးကိုအလင်းရောင်ပေးနေပါလေလာမင်းကြီးရဲ့အလင်းရောင်နဲ့တူတူရွာဦးကျောင်းကထမင်းထုပ်ဘဲကဒိုးပတ်တန်ကိုလေအတိုင်းသာကြားနေပါလေထမင်းထုပ်ဘဲကိုရွာကအပြိုလူပြိုအားလုံးလာရောက်ရမှာဖြစ်ပြီးတော့ဒီထဲမှာမိမိရဲ့ချစ်သူမညိုအေးကလည်းရောက်ရှိလို့နေပါပါဒီနေ့တော့ကိုကိုမလာနိုင်တော့ဘူးပဲမနေ့ပြန်မှာတွေးကြတာပေါ့စိတ်တေးကပြောရင်လည်းလှဲလန်းကျောင်းတိုင်းအိမ်ကိုပြင်ခဲ့ပြီးအိမ်မှာမနေ့ပြန်မိဘနှစ်ပါးဥပုသ်ဆောင်သွားဖို့နဲ့မြမလေးကကျောင်းကိုစုံအပ်ပေါ်စီစဉ်မှာကြားရပါတယ်။တကယ်တော့မောင်လာသိန်းဟာတာအကြီးဆုံးဖြစ်ပြီးတော့ညီမငယ်ပူဆူမကအငယ်ဆုံးမှာတာသမီးနှစ်ယောက်သာထွန်းကားတာကြောင့်မိဘနှစ်ပါးအပါဝင်မိသားစု၄ယောက်သာရှိပြီးမောင်လာသိန်းကမနေ့ပြန်တွေ့ညီမငယ်ပူဆူမကိုမှာကြားပြီးတော့တလင်းမှာစောင့်အိပ်ဖို့လေဝင်းစီကိုပြန်ခဲ့ပါတယ်။မောင်လာသိန်းဟာချစ်ရသူမညိုအေးကိုတရိပ်ရပေမဲ့အိမ်လောက်ကမအားတာကြောင့်တွေ့ရင်းကမကြုံမနေ့ပြန်လာပြင်းနေဖြစ်တာကြောင့်နွားရောလူပါအနာရမှာပါဘုံကြီးเจ้าကိုတောင်းရင်နဲ့အညုံနဲ့တွေ့ကတကူးလာသမ်းမှာလက်ထပ်ဖို့ကိစ္စတိပီးသားဆိုပေမဲ့နာညီအောင်ထက်ကထက်ကပြောရအောင်မဲလို့တွေ့ရင်နဲ့ရှောက်လာခဲ့တဲ့အခါမှာတော့ရှေ့ကလမ်းကြောင်းပေါ်မှာလိုက်အောင်ကြောင့်အထင်းသားမြင်တွေ့နေရတဲ့မင်းမဲအရာဝတ္ထုလေးတကူကဖြုတ်ခနေပဲထခုံလိုက်ပါလေမြေကြီးပေါ်ပြန်ကြလိုက်တာနဲ့ခုံဆွာခုံဆွာမြင်တွေ့လိုက်ရပြီးအနှဲငယ်ထိတ်လန့်သလိုဖြစ်သွားခဲ့ရပါတယ်တတိကြကြကြည့်ရင်မှတင့်မြင့်စုံလေးတစ်ခုကိုတွေ့ရပြီးအနာကိုကက်သွားပြီးတော့ကောက်ယူကြည့်လိုက်ပါတယ်။အဲ့ဒီအရာဝတ္ထုလေးကတလမတတာတက်သားကိုထုတ်လုပ်ထားတဲ့အယုတ်ကလေးဆိုတာသိရပြီးတော့ဟင်ဘလို့ဟာပါလိ။လာရောင်အောင်မှတေချာကြည့်မိတဲ့အခါမှာပုံမူအံ့ဩတွားရပြီးအယုတ်ကလေးကဖုံဖုံပြပြအဝေးစားမပါပဲကိုလုံးတီးစောင့်ကြောင်ထိုင်နေပုံဖြစ်ပြီးတော့မျက်နာကိုလက်နှစ်ဖက်နဲ့အုံမိုးထားပြီးရှေလျားလာတဲ့ဇပင်ကြီးကကြောပြင်ကိုဖျက်လို့တင်မားတိကြောက်နေပါလေ။စောင်းကြောင်ထိုင်လာတာကြောင့်လုံးကျက်ပြပြိုးလာတဲ့ဘင်းညာတင်မားနှစ်ဖက်ကဖောင်းအိမ်မိုးထွက်နေတယ်လို့ထင်ရအောင်လက်ရမြောက်လွန်းလာပြီးတော့မျက်နာကိုအုပ်ထားတဲ့လက်ပြန်နှစ်ချောင်းအောက်ကရှင်သားအစုံကလည်းအမိုးအဟိုက်အရှိတ်အမတ်တို့နဲ့ပကတိအတိုင်းဆွေးမဲ့စရာကောင်းနေပါလေ။လှပဖြောင်းစင်းတဲ့ခြေစလုံးအစုံနဲ့ကျင့်သေးတဲ့အခါပြပြိုးဆွင့်ကားနေတဲ့တင်မစုံနေပြင်လူသားမျိုးသမီးတယောက်လိုပါရှိရမယ့်အင်္ဂါအစိပ်ပိုင်းတွေပြည့်စုံစွာပါရှိနေတာကြောင့်မောင်လာသိန်းကအဲ့ဒီလိုအယုံမျိုးကိုမတွေ့မမြင်ဘူးဖြစ်တာကြောင့်အလွန်ကိုအံ့ဩလို့တော့ပါတယ်မောင်လာသိန်းဟာတလင်းလေးကိုရောက်ပြီးတော့အိယာနာမှာတုံးတော်တို့တက်ပြီးနဲ့အယုတ်ကလေးကိုထက်ကထက်ကကြည့်ရင်တကယ်ကိုလှပချုံမွေးတဲ့မျိုးသမီးတယောက်သူ့နားရောက်နေတယ်လို့ခံစားရပြီးတော့ရှင်လေးကရှင်ကုံနှုံးနေမြန်ဆန်လို့လာခဲ့ပါတယ်ရှင်ကုံချင်းနဲ့အတူတူတပြင်းမောကြီးကိုလည်းအခါခါချနေခဲ့ရပြီးဒါကြောင့်အယုတ်ကလေးကိုအင်ကြီးအိတ်သေးကိုထည့်ကောင်းရင်ထရံမှာထိအိယာထဲမှာလှေချလိုက်ပါတယ်အိတ်လူကမပြောနိုင်မျက်စိတည်းမြင်ရောင်နေပြီးတော့တကောင်းရင်မိုးတဲ့ချိန်တော့မှအိတ်မပြောနိုင်ဖြစ်နေတဲ့မောင်လာသိန်းရဲ့နားထဲမှာချွတ်ကနေဆိုတဲ့အတန်တခုကြားလိုက်ရပြီးတော့တလင်းလေးကစပွားကိုတခိုးများလာပြီးခိုးလေသလားအိယာကထထိုင်လိုက်ပါတယ်ခြေရင်းမှာလူတယောက်လိုလိုတွေ့ရတော့မျက်လုံးကိုအပြုတ်ကတေချာစွာကြည့်လိုက်တော့အဝေးစလေးနဲ့ကောင်မလေးတယောက်
song chong tanga gong mo shine, tugu pyongpya nida. Mong la deha, sozo gabin shenwe konga emapyo pinite ye, akulo dede ma niyote triyaro, budu zen luda bibi, gong ma liye lego lan suelo, ate me, pui pet tali pari. Mami bao, gong ma liga, naute len soga, mate jebido, len yuli tangine, kyo kyo, shepare sure tabone, nyuko sue song lo nida chao. Mong la ting diyo mette yelo, a tingo laipan, pui pelu. Ari lobe, tuga laipan lai, naoko sotua laine, pamamibe pini bido, gomma liga chom yutalo, a piu lala laine, lagan bido long, konida. Mong la ting ye jinema, amlo amia, a chitlain jualo, mayamani, laipan pui podre, song pia laipari. Ditima gomma liga, delemingo pelu, shabago tuare, lenli dain, tuabode, miendu yaro, mong la tinga, Tuna pego, a pili, lami bari. Goma liha, li awima, limba dore, puipe loli de culo, lim yolo nebido, shilia lare, semeni gali, jovi moga, wega, wega, lunibi, dugo penya miau, mumu jaja, delange, combo, sogaza nedalo, de jet de gemma, let again guaga, pile lani de, mola dimbago, lega, chi shonari, a pionline, leye colo, nibari. Mola dingali, Lula nela tema mi ongo. Ala meligo, a sueji suega, let again guaga, len sue yene, a yu diolo, nauka, lailo. Dilo let again guaga, laye piene, yua nau pepia, ene shigo, yodobi, goma liga, ali eye, chanwe wama, jetem biro, mona dingo, de che piumpia yene, a new kia line, leganga, suego, yubi, chenego away, mona dingale, goma liye lego, len sue. She can near Pyogwe Dwari, Goma Lee, Niyama. Swimmer a pion chalaline, jenny day. At then they say, Yue, make lee diyo. Eh, Gulade? Nyay the gong moe bane, blue pilale, ain't no way only. Jamure, Tanakugo, Jale Yaroma, Mongla, Dindio, Jimmer Soja, Mimobi, My Mesoa, Naila, Girago, Piele, Triaga, Mielonigo, Podello, Apu, Chile, Pare. Tegawama, Pumia, Alla, Pashin. Tiyuanidu, Malong Kingo, Triabido, Mong La Tintio, Shetty, Shetwami Bari. Tabi me, Tuyenega, Goma Li, Laguda, Miesi Oka, Apyomakan and Ongo, Tenden, Swimirajao, Huhu Didi, Shawi Jene. Oh, Dichenil, Goma Lidio, Wendwari, Matimula. Pelu, Pemikli Mamalava Ushin, eh? Tima, Tino Diotebe Niali, Diotebe Shidabo, the Tabatu Mamashu, Tuniotebe Shidi Ozao. Malong Kinga, Jimmy Yi Luan Lari, Mielon Sone, a Pion Lala, a new Kialine, Pioso Labi May, Mongla Dintio, Simoesa, Pianli Pioso Jim, Mapue, Daisy Zwa, Jenny Yinga, Chechime, Nogo, Pianedo, Majimene, Sine, Trella, Kevari. Mongla Dintio, Delingo, Pianli, Yolabi May, Longwa, Imapioname, Goma Liguda, Dandan Tada, Suele, Mia Mibari. Noni di Mali, the Gong Join, Goma Liga, Yolami, Pibido, Ari Lobe, Lightly, Billy, Penhe, Suene, Longja, Lega, Melon, Keno, Enshigo, Yotwami, Melon, Kingule, Chemama, Genida, Tuyami. Tabi me, Mola, Tinga, Goma, Li, Laguda, Suela, Nido, Ludu, Kimere, Niyama, Atende, Yoye, Chomore, Melon, Kingo, Longwa, Simuin, Sabe, Pian, Bio, Lemi, Wawe. Dilu Nebe, Mola, Tinga, Tagon, Choma, Mie, Tuyare, Goma, Liguda, Tenden, Sueni, Bi, Tenite, Tene, Mei, Name, Masane, Tamai to Tuine, Pio Sude, Sagariga, Mumaman, Pila Bari. Tikama, Mibarigale, Mubianide, Tapi Dode, Bubin Togari, Pila Yabi, Hosega, Tizaga, Sonsa, Mimiane, Kamaro, Joana Piama, Nitane, Yinido de Chuga, Nya the Gaunche, Melokino, Enshima, Neo to do Saga Pionijang. Dilu Triada, Donlie, Sade, Pijang, Diabi, Mongla, Dinye, Pagin, Ulu Laga, Dodari, Tria Mari. Penevia. Yadong Yaga, menu in it, Turujin Chijan Nijarunga. Don't need Tomurong Shibi Zulu. Mibari, don't yambio, Napami Valle, the Bodu. A hoot the Jamatangima, let people see the Hagama. Tikong Palo Chibito, Malonkin, Yodobianari. Pioine, Ulu Ladio, Dodago, Macho Tiname, Tapitu, Mona Dingo, Cheche, Kobido, Mibari. Mingua, Menu Jime, don't need Tomu Chini Kibi Puro. Mibari, Sunibio, Napasarunga, the Bodu. Majangimali, the tep, pijarome. I don't see the pinny visor. A hujama, me, a blue pibianaro.
မိကောင်းဖခင်တာသမီဖြစ်တဲ့မညိုအေးရဲ့ဂုံတိတ်ကလည်းမင်းထည့်ပြီးတော့စဉ်းစားပါဦးကွာဘေးကမညိုအေးလေဘေးကျွန်တော်တခါမှမကြောက်ဘူးလားဟာကောင်မင်းမေချစ်လာကြီးရဲ့ကြိုက်လာကြီးရဲ့ကျွန်တော်တို့သုံးနေတော့မှချစ်လာခဲ့ပါပြီဆိုပြီးမင်းပြောခဲ့တာလေအခုမင်းကဘာလဲကွာမညိုအေးကိုတော့မသိတော့ဘူးလားရွာတော်မင်းကဦးမောင်တူးဒေါ်ညိုမြင့်တို့ရဲ့သမီးမညိုအေးလေကွာမင်းကငါအခုလိုသာပြောပြနေရင်တော်တော်စိတ်ဆိုးလာပြီနော်ကြာရင်ကလက်ပါပြီကြောင့်တော်တော်လေးကိုလည်းဒေါသဖြစ်စရာကောင်းနေပြီကွာဟွန်းဥလူလာတယောက်သားကြီးကိုဒေါသလေးယောက်ပြောဆိုခဲ့ပြီးရှူးရှူးရှင်းရင်းနဲ့အင်းရှိကိုထွက်ခဲ့ပါလေသားဘာနေယောက်စကားပြောနေတာကိုတင်ရကနားထောင်နေတဲ့ဇနီးရဲ့ဒေါ်သိန်းမြတ်ကဥလူလာနာရောက်လာပြီးတော့ကုလူလာရဲ့သားယူတော့တစ်ဖက်တည်းအပြင်ပြောပါနဲ့ဟိုသူကမြအလုတ်ကလည်းပင်မဲကောင်းလိုင်းတွေဆောင်ရင်အေးကလည်းပြက်ဆိုတော့နေထိုင်မကောင်းများဖြစ်နေလာမှမသိတာအေးကွာဟုတ်တယ်အလုတ်ပင်ပန်းပြီးတော့အေးပြက်တာအမှန်ပဲညတကောင်မှအေးပြက်ခံပြီးအနောက်ဖျားမလုံးခင်တို့အိမ်ကိုသွားတယ်ရှေးမှာနှစ်ယောက်တူတူစကားပြောနေကြတာသုံးလေးရက်ရှိပြီတဲ့တွေ့တဲ့လူတွေကပြောလို့သိရတယ်ကွာဟာတူတူပြောစမ်းပါကုလူလိုက်လူကြားလို့မှမသိတော့လက်ထက်ပြီးပေါ့အားလုံးပြင်ဆင်ပြီးကမှကြုံမကောင်းကြာမကောင်းဖြစ်နေပါဦးမယ်ဘယ်နေကွာမင်းကတော့မသိတော့ဘူးကြုံမကောင်းကြာမကောင်းဖြစ်နေပါလိမ့်ညာလေးနဲ့ဟုတ်ပါတရွာလုံးကတိနေတာဟိုလီကိုကြော်လို့ဟိုကလည်းကြားသိရောဘောကဘလောက်ချက်စရာကောင်းနေတယ်ဟမ်နင်သားလုပ်ပုံကဟုတ်မှာမဟုတ်ပဲတော်တော်လေးကိုအသုံးမကျတယ်ကောင်ဥလူလာနဲ့ဒေါ်သိန်းမြင့်တို့ဒီလိုပြောနေကြတဲ့အချိန်တမင်းငယ်ပူစုမကအိမ်မောကစင်းလာပါတယ်ဖေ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 ကိုကြီးလေသူ့ရဲ့အင်းကြီးအိတ်တွေကတလမလောက်ရှိတဲ့အယုတ်လေးလားဘာလားမသိပါဘူးအဲ့ဒါထုတ်ကျင်နေရေးလိုက်ငိုလိုက်လုပ်နေတာတနည်းကလည်းတမီးတွေ့တယ်ဥလူလာတို့လင်မယာအင်းငနေဆိုတဲ့အတန်ကိုပြန်သူထွက်ပေါ်လာကြပြီးတော့တာကြီးရှိရာအိမ်မော်ကိုအပြေးလွှားတွားလိုက်ပါလေသူတို့ရဲ့တာကြီးကသမီးငယ်ပြောသလိုအရာဝတ္ထုတစ်ခုကိုလက်ဝါးနဲ့အုတ်ကစုပ်ကင်လို့ထားပြီးတော့မင်းကိုကိုစီကိုဘာဖြစ်လို့မလာလဲကွာမင်းကြောင့်ကိုကိုခံစားနေရပြီမင်းကြောင့်ကိုကိုခံစားနေရပြီအချစ်ကလေးရဲ့ပြောလဲပြောငိုလင်းကိုဖြစ်တဲ့မောင်လာသိန်းကိုတွေ့လဲရတော့မိဘနှစ်ပါးစလုံးရှင်ထဲမှာစိတ်မကောင်းခြင်းများစွာကိုပြန်သူခံစားလိုက်ရပြီဒီကမှဥလူလာကသူ့သားနာကိုတိုးကဲသွားပြီးတော့ငါသာဘာလို့ဒီလောက်တော့ငိုကြီးချက်မှဖြစ်နေရလဲကွာကဲအဖေဘာကူကြီးပေးရမလဲပြောစမ်းဖခင်ဖြစ်သူကချုံမော့စွာပြောဆိုလိုက်တော့မောင်လာတင်းတယောက်မိခင်ဖခင်တို့ရဲ့မျက်နှာကိုတည်တည်ကြာကြာကြည့်ကလက်ထဲမှာခိုင်းထားတဲ့အယုတ်ကလေးကိုပြရင်နဲ့ဒါကျွန်တော်ချစ်သူလေးဖေသူ့ကိုရောင်းအဖေတို့စီစဉ်ပေးပါဗျာသူ့ကိုမရင်ဒါတေးရမှာဗျမောင်လာတင်းကသူဆွဲလန်းနေတဲ့အယုတ်ကလေးကိုမိခင်ဖခင်ကိုပြရင်နဲ့ဟိချကငိုလိုက်တော့မိဘနှစ်ယောက်လည်းသူတို့ရဲ့သားကိုကြည့်ရင်နဲ့ရှင်တို့မနာခံစားရပါလေ။ဥလူလာကသားပြလာတဲ့အယုတ်ကလေးကိုယူလိုက်ပြီးတေးချာကြည့်လိုက်တော့အယုတ်ကလေးကအဝတ်စားမပါတဲ့မိကလေးတယောက်ရဲ့အယုတ်ဖြစ်တာကြောင့်ကြည့်နေရင်ကမျက်စိကတော့အလိုလိုပဲရှက်လာမိပါလေ။စိတ်သေးကလည်းအခုလိုညဉ့်ဉန်းစွာထုထုတ်ထားတဲ့အယုတ်မှာဘယ်လိုအယုတ်မျိုးပါလဲလို့တွေးရင်းနဲ့ကြာရှည်စွာကဲမထားပဲသားကြီးကိုပြန်ပေးလိုက်ပါလေ။ငါသာပြောတယ်လို့ဖေဖေမေမေတို့စီမံပေးမယ်ကွာ။ဘာမှအားမငယ်နဲ့။ဖေဖေအခုပဲသွားပြီးတော့စီစဉ်လိုက်မယ်။အဲလိုပြောပြီးတော့လင်မယားနှစ်ယောက်သားတယောက်နဲ့တယောက်လက်ကိုအတီးပြီးကတားဖြစ်သူကိုနှုတ်ဆက်ရင်းနဲ့အိမ်မောကဆင်းလာပါတယ်။တကားကြီးလူလား။တကားကြီးပြောတယ်လို့ဆိုရင်မောင်လာသိန်းကိုတဦးတယောက်ကပြူစားထားတာတော့အမှန်ပဲကွယ်။တကြားတောပိုင်းတောင်ပိုင်းတစေမြေဖို့ဘလူတရေဖန်းစားရဲဆိုရင်လေဒီလိုယုတ်ကသူ့လက်ထဲရောက်လာကြဘာအကြောင်းမှမရှိဘူးကွဒီလိုညဉ့်ဉန်းနဲ့မိမယုတ်ကလေးသူ့လက်ထဲရောက်လာမှမောင်လာသိန်းခုလိုဖြစ်ရတယ်ဆိုတာတဦးတယောက်ကရည်ရွယ်ချက်တစ်ခုနဲ့စီရင်ပြုစားထားတာအမှန်ပဲကွကဲတကားကြီးဒီလိုမကောင်းဆိုးဝါးအတက်ပညာမျိုးကိုကျွမ်းကျင်နိုင်နေတဲ့အရှိဘက်ကဇာတော်ကြီးရဲ့တပည့်သားတယောက်ရှိတယ်အသူကတော့အသက်ငယ်ပေမဲ့ဇာတော်ကြီးကအထက်လန်းလောကီပညာကိုတမထနဲ့တွေးပြီးတော့ပညာကုန်သင်ပေးထားတာဆိုတော့နာမည်တော်အတော်ရနေပြီလို့ကြားတယ်။သူကတော့ဇေယကောင်တပည့်ဖြစ်လို့ဘုန်းကြီးကတော့တိုက်တွန်းကျင်တယ်ကွယ်။မောင်လာသိန်းတွေယောဂမရင်ချင်းမနှောင်းခင်လေးမှာအဲ့ဒီဇေယလေးကိုတောပင်ပြီးတော့အမြန်ဆုံးပဲကုသစေခြင်းနဲ့တကကြီးရဲ့။တင်မဖျားတပည့်တော်လူလွတ်ပြီးတော့ဇေယလေးကိုပင်ခိုင်းမှမယ်ဖျား။ဥလူလာဟာတားဖြစ်သူမောင်လာသိန်းတွေလွန်စွာမှစိုးရိမ်နေပြီးရွာဦးကျောင်းဇေယတော်ကိုအချိန်နှီးပြည့်စုံတွားရောက်ရှောက်ထားခဲ့တာ။ဆရာတော်ကြီးကလည်းတူတီထားသမျှဆရာကောင်းတမားကောင်းနေစီကို
လမ်းညွန်ခဲ့ပြီးတော့ဦးလူလာအင်ကိုပြန်လာပြီးရောက်ပါဖြစ်သူဦးဖိုးချန်နဲ့တခြားရွာသားနှစ်ယောက်ကိုအကူအညီတောင်းကအရှိဘက်ကရွာဦးကျောင်းကပျောကကုသတို့ဆရာလေးကိုတွားပြီးတော့ပြစ်မှုတွေဆေလွှတ်ရပါတယ်မောင်လာသိန်းကန်ကောင်းနေလို့ပြောရမှာဖြစ်ပြီးတော့ဆရာတော်မင်တို့ဦးဖိုးချန်နဲ့တခြားရွာသားနှစ်ယောက်အရှိဘက်ကရွာဖုန်ကြီးကျောင်းရောက်တဲ့အချိန်မှာဆရာလေးကခရီးသွားနေတာကြောင့်ကျောင်းမှာမရှိကြောင်းသိရပါတယ်ဒါပေမဲ့လေဦးဖိုးချန်တို့လူစုကချက်ချင်းထပြန်မှုမကောင်းတဲ့တာကြောင့်ဆရာတော်ကြီးနဲ့ရဲ့ရွာအခြေအနေနဲ့အခုဖြစ်နေတဲ့လူမမအခြေအနေကိုရှောက်ထားပြလိုက်တော့ညနေ၄နာရီမှာဆရာလေးဒီတွားရကပြန်လေရောက်လာခဲ့ပြီးဆရာလာပင်တို့ဦးဖိုးချန်တို့လူစုကမောင်လာသိမ့်မှာအလွန်ကန်ကောင်းတဲ့အကြောင်းပြောဆိုရင်းနဲ့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ဆရာညံဘွားဟာခရီးကရောက်ကစားဖြစ်ပေမဲ့ဆရာတော်ကြီးရဲ့လူနာတွေပေါ်ထားရှိတဲ့စေတနာကြောင့်ဘယ်လိုအချိန်မဲဖြစ်စေလာပင်တို့ရှိပါကအမြဲတမ်းလိုက်ပါကုသခဲ့ပြီးတော့အခုလေပုတ်တွင်ချောင်းရွာကိုလိုက်ပါဖို့အတွက်ဆုံးဖြတ်ပြီးလူမမရဲ့အခြေအနေရောက်ကြမိမှစတာတွေကိုအကြံဖြင့်မေးပြီးတော့လူဝတ်တဲ့စေဝါတွေကိုစီစဉ်ပြင်ဆင်ကတပည့်ကျောင်းသားကြီးတယောက်နဲ့ချက်ချင်းပဲလိုက်ခဲ့ပါတယ်ဒီလိုလိုက်လာတဲ့အခါမှာဆရာလာပင်သူတွေနဲ့လမ်းမှာစကားပြောရင်းလျှောက်လာပြီးကုသရမယ့်လူမမအကြောင်းမေးမြန်းတဲ့အခါမှာရွာတောင်မင်းကမညို့ရေးရွာနောင်ဖြတ်ကမလုံးခင်သူတို့တွေကဒီဇယ်လမ်းမှာပါဝင်နေကြောင်းသတင်းတွေရရှိလိုက်တော့ဆရာညံဘွားရဲ့အတွေ့အကြုံမှာတွေ့ကြပြန်ပေါ့မလုံးခင်ရေညာရှိနေတဲ့ချောချောမှာပုတ်တွင်းချောင်းရွာလေးပိုင်းမှာရှိတဲ့ဥလူလာရဲ့နေအိမ်ကိုရောက်လာခဲ့ပြီးဆရာညံမွားကသူ့ရဲ့ထုံးစံတိုင်းလူမမအိမ်ကိုရောက်ရောက်ချင်းမှာအိမ်ရဲ့ပတ်ဝန်းကျင်ကိုစီးချလိုက်ပါတယ်ဒီနောက်အိမ်မောကဗုဒ္ဓမြတ်စွာဘုရားကိုရှစ်ခိုးပူဇော်ပြီးတောက်တော်ရဲ့ကက်လူပူဇော်ကအားလုံးဆောင်ရွက်ပြီးတော့မှလူမမရဲ့ဖြစ်စဉ်ကိုတည်တည်ချာချာမေးပါတယ်အဲဒီကမှဖခင်ဥလူလာကစတင်ဖြစ်လာမှုကနေလက်ရှိခြေနေသည့်ရှင်းပြပြီးတော့အခုလူမမလက်ထဲမှာမင်းကလေးရုပ်ရှိနေပြီးညတကောင်ကျော်လောက်မှာအဲ့ဒီမင်းကလေးအယုတ်ကလူမမမောင်းလာတဲ့ကိုမြူဆွေခိုယူကရွာနောင်ဖျားကမလုံးခင်တို့အိမ်ရှိကိုရောက်သွားတဲ့ကြောင်းညစဉ်ညတိုင်းဖြစ်နေတာတပတ်နီးပါးရှိလာခဲ့ပြီးဖြစ်ပြီးတော့လူကလည်းပင်ကိုစိတ်လွင်မြောနေသလိုသူနဲ့လက်ထက်ဖို့နှစ်ပတ်မိပါသဘောတူထားတဲ့မညို့အေးကိုလည်းမှတ်မိတော့ပဲမှတ်ညံနေပါကယူကြောင်ကြောင်ဖြစ်နေတဲ့ကြောင်းဒီလိုဖြစ်ပြနေတဲ့အတွက်ခိုးလေးတကြောကြောဖြစ်သွားခဲ့ပြီးနှစ်ဖက်မိဘတွေမျက်နှာပြည့်ရမှာကိုစိုးရိမ်လွန်းလာကြောင်းလူမမကိုအိမ်မှာမထားဘဲနဲ့လေတဲ့တလိမှနေစီကသူ့မေသူ့နှမတို့ကစောင့်ပေးရတဲ့ကြောင်းအဆအဆုံးပဲပြောလိုက်ပါတယ်ဆရာညံမောဟာဥလူလာပြောတာနဲ့ဖြစ်ပြပုံအချင်းဒီအားလုံးကိုခြုံငုံသဘောပေါက်သွားပြီးဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့မိုးရင်းကာလဝါလာတွင်မှာမညို့အေးဆုံးပြုခံရတာကြောင့်မိမိလာရောက်ကုသပေးခဲ့တာဒီတုန်းကမညို့အေးကိုဝင်ရောက်ပိုးကပ်နေသူကိုချုံအောင်မိမြန်တော့ကဝေးမမလုံးခင်ဆိုတော့ဝန်ခံခဲ့ပြီးအခုလိုတရွာသေးသားချင်းကိုဘာကြောင့်ပြူစားလဲလို့မေးတဲ့အခါမှာတော့ဘယ်သူမှရှင်းမပြနိုင်ဘူးဒါသူ့ရဲ့ကိစ္စလို့ခါခါတူတူငင်းဆန်ခဲ့တာဖြစ်ပြီးတော့အခုကိစ္စမှာလည်းမလုံးခင်ကပတ်သက်လို့လာပြန်ပါပြီအားလုံးဟာအပြိုလူပြိုဖြစ်တာကြောင့်ဘာကြောင့်ဒီလိုဖြစ်ရတယ်လဲဆိုရင်အဖြေကရှင်းနေပြီလို့သာဆရာညံမွားကောက်ချက်ဆွေးထားပါတယ်ကဲကောင်းပြီလေဥလူလာရဲ့စိတ်ကြရဆုံးယောက်ျား၃ယောက်နဲ့ဥလူလာပါဝင်၄ယောက်ညတကောင်းချက်မှာကျွန်တော်နဲ့လိုက်ခဲ့ပါပြီးတော့ရွာနောင်ဖြတ်ကမလုံးခင်တို့အိမ်နဲ့အနီးဆုံးကပ်နေတဲ့အိမ်ကိုဘယ်သူမှမသိရအောင်ည၁၂နာရီလောက်မှာကျွန်တော်တို့လာခဲ့မယ့်အကြောင်းတရားပြောထားဖို့လိုပါမယ်ပြီးတော့ဥလူလာရဲ့သားမောင်လာသိန်းကိုလည်းဇေယျရောက်နေကြောင်းလုံးဝမသိပါသေးနဲ့ရှင်းရှင်းပြောရရင်ဥလူလာရဲ့ကျွန်တော်ရဲ့ဇေယျလာပင်းနဲ့၃ယောက်ရဲ့ဒါပဲသိစေချင်ပါတယ်တဘိုးရဲလာပြီကျော်ရှင်းရဲ့နေညာဖြစ်တာကြောင့်လာတချမ်းပဲလေးကပေါ်မလာသေးပဲတကောင်ရံကြက်တွေကအိတ်တန်းမူကနေတတော်တော်တွန်ကျိုးနေပြီးတော့ဆရာညံဘွားနဲ့ဥလူလာတို့ယောက်ျားကြီး၅ယောက်သာပိန်နေပင်မျိုးရွက်ပါပါတွေကိုအကွယ်ပြုလို့ပုံအောင်ဆောင်တိုင်းရင်းနဲ့လမ်းမဘက်ကိုမျောငင်းကြည့်နေပါတယ်။စောင့်နေရင်းမှာပဲလာတချမ်းပဲလေးကစောင်းညရဲ့နှင်းမုံတွေကိုအားပြော့စွာထိုးပေါက်ရင်းနဲ့မှုန်ဝါးတဲ့အလင်းရောင်နဲ့ထွက်ပေါ်လာပြီးလာထွက်ချင်းအလင်းရောင်မှုန်ဝါးဝါးနဲ့အတူပြေးဝင်လာတဲ့အတန်ကြိုက်အားစီကိုကြည့်လိုက်တော့အားလုံးကမျက်လုံးမျက်စံပြူသွားရပါတယ်ပြေးလာသူကမိန်းကလေးတစ်ယောက်လေထဲမှာမျောလာတဲ့ပန်းဝဲလွားလေးလိုဖြူဖွေးတန့်စင်ပြီးရှေ့လျားလာတဲ့ဇပင်းလေးကခေါင်းမော့ကရှေ့ကိုလမ်းမြောက်လို့ရွရွလေးပြေးနေုံလေးရွေလျားလာတဲ့လူလာနဲ့လာထင်မစရာကောင်းတဲ့ကောင်မလေးကိုကြည့်ရင်နဲ့အံ့ဩရပြီဒီတုန်းမှာပဲမိခင်နဲ့ဝင်းသောမကိုစိုးရင်နဲ့နွားတငယ်လိုနောက်ကထက်ကြမကွာပြေးလိုက်လာတဲ့မောင်လှသိန်းဒီချိန်မှာ
Melon Keno Enga, Enega Pune, Jali Yabido, Enshi Chenaganama, Melon Kinga, Sheni Bari. Melon Kinga, Shiguda, Myongi Nibi, Tepe Chenema, Yashi Bone, Ludusugo, Tati Tami Bone, Mayabo. Shiga Pobali Pilare, Kamaliga, Anu Kayane, Leye Nanko Nibi, Sia Nyabale, Payoga Luri Dwe, Sisi and Tari, Jokwine, Plan Pido, Sulai Bari. Jokwin Asukanayare, Kamaliga, Kloshan and Yemishidawe, Tepi Pi Tingi Toyaga, Telema Yue, Mienago Lawane Otare, Teta Yoli Pito Gabido, Ari Teta Yoligo, Saya Nyabaga, Kayuga, Silu Ete, Tetali Bari. The Chainimawe, Momomabe, Pile Nare, Mauna Tinga, Malonkino, Chamago, Yolabi, Mete, Shelle Bari. Do Dujene, Kamaligo, Shanibi, Madri. Dude Duga, Apion Lalanine, Chamama, Genide, Malonke. Mauna deha, Malokin o Mila Yarane, Sana Yimedi, Tudweka, Losha Labido, Maloki e Pacone Pego, Len Pido, Pale Bari. Didomawe, Ululane, Ubu Chenunio, Pietre Labi, Sia Nyamba Pitare, Chimanguine, Suchale de Kama, Mauna de, Ongene, Lejamadwagi, Joja Leone, Pena Dredo, Chetin, Juarego, Cola Kibari. Noni Manebaimaro, Mauna Dingo, Sia Nyamaga. She meant to quene, Bioga Sway, Chusego, Dilate Kama, Gonswa, Triala Kebi, Bibi Nyaga, Lurigule, Tidi Taja Chibido, Pagri Lugon Dioye, Mula, Sidwe. Gohan Ben Ni Chane. Eh? Abi, Uli, Papita Nibia, Chenoma Pilule. Pagin yo, to Uligoba, Suyen Tijine, Pimian Laro, Ululaga, Tudari Sega, Puma Nita Pidabisra, Triabi, Wemia Wanane. Dai. Mentalin song it. Let alone need him a gong pitwa luga. Say ya pim yo kuniyara. Dinima by yoga alum pildwani qua. Tasu geno nimagon pitwa. Menu malau labi. Pene piovali daji ye. Menu eesui, medre sui miro. Me ye name yakwe, denima mapiba woo. Tukemia, yes, a pimanani. Manina muchuma, tumine inkana pianwari. Negame ma pianali megwe. Ululaha tu dadre, sebu niaga. Lonsama Wanda Tobi, Tepekale, Tuchitu Menu Ego, Pomu Tria Twasi Bone, Tuye Mibari Timulese Botwe, Lojan Penny Bido, Purely Bari. Cheno Blue Pidwale Pi Yoga or Pile Ticham Pyoda Buga. Piusara Sula, Payoga Sula. Eraro, Seyabe Tidia Timagua. Tikama, Seyanya Bagabe, Maula Tengo, Shimpia Yabari. How de Gulade? Come out, the better Jenny, mingle yoga, puza tara. The bellow she do bibia. Tarantino a meal, I don't know. Mohin come out at the end to go pee and pidolime. Tillo mamma pibu so ye. Sequia, nyada kama, Jojane mima, neochin, tuye kamu. Ari mingle you letter you yame, julomo, chinny muti, pidwani nibia. Ailo chinny mu piao, come ya sego, pobian lazide. See what a seeing unit, puza gira. Do you go be jibo? Say on your maga. Nyaga tudin targeted a yo ligo, Mauna dinye lette, tippy lebby, Mauna dinga, a yo ligo, gene. Ti yo liha, Chenosia yo libe, Siazio blulu yodwane. Howdy. Kamyazia a yo libebia. Ti yo ligo, Kamyazi a yo puta bido. Ti yo ligabe, Kamyago. New you, muse, puse high in it. Gangashe, Mingalesio, a yo kodori. Do you lose so in, any money? Lonon juju, pidwabibia. Bido tuye, omi and dwalime. Let you yame king say doma, dija nebia. A coolie alo picani zema. Dio line cameo. A chimmy piamillo colan and yellow ball. Moye a cooler swing. Camia ain't no jani no bibia. Say on yamaga, dija shimia lido. Mauna dinga. A do legal doing emo domima. A yok legal. Say on yamago, billy body. Dijema, pina ma tamido not only de ubu chengale. A yok legal. Say wins as one a meji body. Dilo yo mugo, Gawain yolo kore ubuja. Duga, Gawain mianapo. And now she did it. Gawain dabai. Gawain sora. Gawain sogi. Gawain yakarebia. Olenzariga, logi pina jenny pebido. Lodelo see and tulo kejarabe. A yo alunga a wimu babi me. Jauja mi marima bashide inga se banguro. A piezon pobia tulo tajare. Kamia bodolo mahotio nyanyan luma. Nayema jode do it, loda bobia. Do you alunga, olenciari, yonji tadalo, through seeing ekama, dege suanasia?
ดาวรอดีโลชีเดอุปโภคเช่นส่วนในมันสามมุสระทุลูเดสยาเย่ทุลูนิโรมาเนี่ยเนี่ยเนี่ยการาบอมยาสวาโกยูเปนี่อะไรเอโยบิลูอโจกันแต่ด้วยเนี่ยขามาเลยเดวีเดวาวิสาตาละนั่นไม่มาท่าเสียท่าจ้าเสียจ้าเฮ้ยไอ้ดูซาเลยเนี่ยเนี่ยเนี่ยการาเรนเนี่ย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 บ้องเซบีในเย่ตบีมาแป้งคนนี้เต็มไปด้วยลูจีรุกซาเลยในเย่ยะทายุเนี่ยเย่ดีกู จะพงบ้ามาต้องไม่จ่ายเลยอายุดีเลยอเมียจีบอกว่าโอเคว่าเสียกูรู้เสียงอะไรด้วยพูดตัวตู้ยามาเลยน่าตู้เดียกมาเลยมติเดียตัวเดียวพอดีใช่หรือเปล่าท่านเสียที่อยู่เดียวไปลงนิยามีมาต้องจ่ายเลยสุราเลยจนนู่นนี่เสียงอย่างเบิกเบาขมยาวเลยกูเลือดวิ่งมีนิยามเลยก็วิ่งมีนิพงบอกเลยเอ็ดวาร์โรปียานเนี่ยเป็นเดือดอัดตัวสั่นเลยลูกพี่จ่ายเลยไม่คลีเดียวก็ยาวจ่ายเลยเดียวกูแต่เนี่ยส่วนชิจัยนี่เอ็ดทำมาโมโหกงตีกันยูเนมี เพราะว่าพี่สิ่งเหล่านี้เนี่ยส่วนพี่ก็ได้กวนเนตายูเนี่ยสิ่งนี้กูรู้ตัวลูกพาลองบ่เนี่ยพี่รู้กวนสุรากูรู้ตัวเดียวไปเอาซาพี่สิ่งมาที่ยาลูกเนี่ยคุยอยู่เนี่ยส่วนนั้นตัวเดียวไปยงเลี้ยงลิงลิ้นใจยามเนี่ยยามอยู่มาตรงนี้กวนไปลูกมองยังข้ากูรู้อาจารย์เนี่ยเช่าหนังตะพี่ยามเนี่ยสิ่งอยู่มาตรงนี้แล้วส่งกวนตาไปกูแต่ยศเนี่ยมาพี่ยาเลี้ยงเลี้ยงเว้ยไม่ยากเว้ยเงี้ยน้องกี่สาเปลี่ยนบ้องทุ
မဲ့ဥပိုးချန်ရေးအောင်မြင်မဲ့မအောင်မြင်မှုဆိုတာကတော့အဲကျွန်တော်ကျွန်တော်ပြောသလိုပဲထုလို့စည်ရင်လိုက်တဲ့ဇာပေါ်မှာမူတည်တယ်ဒါရီအလုံးဟာကျွန်တော်တို့အထက်လန်းပညာနဲ့လာလာမှမဆိုင်တဲ့အတွက်ကျွန်တော်ကတော့ကြာဘူးနာဝါနဲ့ပဲရှင်းပြတာပါဟုတ်ကဲ့ပါဆရာဒီလောက်သိရနဲ့ပဲဇာကိုကျေးဇူးတင်ပါတယ်ဇာညံဘွားနဲ့ဥလူလာဥပိုးချန်တို့စကားပြောနေကြတဲ့ချိန်ကြီးရွာအုပ်စုရဲ့တကြီးမင်းနဲ့သူ့ရဲ့တပည့်၃-၄ယောက်တို့ကနှလုံးမျိုးတစ်နဲ့ကိုယ်စင်နဲ့ရောက်လာပြီးဥလူလာနဲ့ဇာညံဘွားတို့လူစုကခရီးဥကြုံနေရာထိုင်ခင်းပြီးပါတယ်တကြီးမင်းကပြင်ထားတဲ့နေရာမှာဝင်ထိုင်ရင်းနဲ့လူမမာမောင်သိန်းလာဘက်ကိုကြည့်ပြီးတော့အချင်းနေဘလို့လဲတက်တာရလားဆရာလေးဟုတ်ကဲ့တကြီးမင်းအခုတော့အားလုံးပျော်ကင်းတော့ပါပြီခင်ဗျကျုပ်တို့ရမှာဒီလိုပြူစားတဲ့ဇုံးပညာတဲ့တချို့ရှိနေလို့အတော်ပဲခက်တယ်ဗျာ။ဘာကြောင့်လဲဆိုတော့ကျုပ်တို့ရရဲ့ဇီးပွားရေးကခြံထွက်တင်းနဲ့စိုက်ပျိုးစားတော့ရတဲ့သူတွေလေ။ရရှိလာတဲ့ခြံထွက်တင်းနဲ့တွေကိုတခြားပဝင်းရှင်ရွာတွေမှာတွားရောက်မြန်တော့တယ်။ဘယ်သူကမှဝယ်မစားရဲဘူးဗျ။အကြောင်းပြချက်ကတော့ဆုံးရှိတဲ့ရွာကပြည်စီမစားရဲဘူး။ပြူစားခံရမှာကြောက်တော့တဲ့။ကဲကောင်းသေးရဲ့လားဗျာ။ဒါနဲ့မကြသေးဘူးဆရာကြီး။ရွာရဲ့အသားရေးသမီးရဲ့ကိစ္စမှလည်းဒီလိုပဲ။တခြားရွာကလူပြိုလေးတွေဒီရွာမှာလာပြီးတော့အိမ်တော်မပြုတ်တယ်လို့တကြရွာကအပြိုလေးတွေကလည်းဒီရွာကလူပြိုလေးကိုလက်မထည့်ရဲဘူးဗျရွာမှာဆုံးရှင်နေလို့ပြူစားခံရမှာကြောက်တယ်တဲ့မခက်ဘူးလားဆရာလေးကြီးရွာအနေနဲ့တခုတော့အမျက်ထွက်ပါလေအဲ့ဒါပါလေဆိုတော့ပဝင်းရှင်ကဘယ်ရွာမှာအိမ်တော်မပြုတ်ရတော့ကိုရွာမှာပဲတင့်တော်ရအိမ်တော်ပြုတ်တော့ဒီနေ့မှာ10အိမ်15အိမ်လောက်အင်ဂျီစင်းနေတူးပွားနေတာဗောကြီးစရာတော့ကောင်းတာဆရာလေးကြီးတကြီးမင်းကသူ့ရဲ့ပဝင်းရှင်ရွာချင်းတွေကိုပြောပြတော့ဆရာညံမလေးတွေးရင်နဲ့ရှင်းမိပါလေဒါပေမဲ့စင်မကောင်ဖြစ်မိတာကတော့အမှန်ပါဒါတော့တမျိုးလေးကောင်းပါလေတကြီးမင်းရဲ့ဟာမကောင်းဘူးဆရာလေးရဲ့မကောင်းဘူးကျုပ်ရဲ့တကြီးတပိုင်အုပ်စုမှာအားလုံးဆက်နေရရှိတယ်ကျုပ်သဘောကတော့ဗျာဆက်နေရစလုံးလူကြီးလူငယ်ယောက်ျားမိန်းမစီစီလုံးလုံးဖြစ်စေချင်တယ်လေဗျာအခုကဒီရွာမှာစုံမြညာတချို့ရှိနေလေတော့အားလုံးကရှောင်ကျင်နေကြတာဒါကြောင့်ကျုပ်ကဆရာလေးနဲ့တန်ပင်ပြီးတော့သုံးမြညာတက်တဲ့လူတွေကိုတနည်းတပုံနဲ့ရှင်းပြချင်တယ်ဗျာအဲ့ဒါဆရာလေးကိုညီပေးပါဒီကိစ္စကခက်တော့မခက်ပါဘူးတကြီးမင်းရဲ့ဒါပေမဲ့တက်ထားတဲ့ပညာရဲ့တစ်ခုဆိုတာလေသူ့ရဲ့အုံနောက်နဲ့ဝမ်းထဲမှာရှိနေတော့သူကတခြားတယောက်ကိုတင်မိရလွယ်ကူပေမဲ့သူ့ရဲ့ပညာကိုစွန့်လို့အပြည့်ရှင်းထုတ်ဖို့ဆိုတာအတော်ခက်တယ်တကြီးမင်းသူတည်တော့မှာပဲသူတက်ထားတဲ့ပညာလေစုံငန်းတိုင်းရှင်းလင်းတော့မှာဖြစ်တယ်ဗျအဲ့ဒါပေမဲ့တစ်ခုတော့ရှိပါလေတကြီးမင်းကလည်းအစိုးရအမိန့်နဲ့ကြေးရွာအုပ်စုစည်းကမ်းရတတိကြကြထုတ်ပြန်ပြီးတော့ဆုံးတဲ့ပညာရှင်တွေကိုနည်းနည်းနဲ့ပဲဖြစ်ဖြစ်မြို့နယ်ကြီးရွာအုပ်စုတွေမရှိစေရတဲ့အမိန့်ပဲဖြစ်ဖြစ်ထုတ်ပြန်ပေးမယ်ဆိုရင်ကျွန်တော်ကလည်းပညာပိုင်းဆိုင်တဲ့ပတ်သက်တဲ့ကောင်းမှုစိုးဆိုတဲ့သဘောတရားလမ်းကြောင်းလို့ဆွေးနွေးပြောဆိုပြီးပါမယ်ဗျာကျွန်တော်ပြောဆိုဆွေးနွေးတာကိုသူတို့တွေကလက်ခံလာရင်ဒီပညာကိုယာတတ်ပန်ဆွံ့လို့ဖို့နဲ့နောက်နောက်မလုပ်ပါဘူးဆိုတဲ့ဂရုကိုယူပြီးတော့တည်စာရေးတိုက်မယ်အဲ့ဒီလိုလုပ်ရင်တော့တကြီးမင်းပြောသလိုရက်ရွာမှာလေသူရင်ပူပန်ကြမရှိတော့ဘူးဗျအားလုံးအေးအေးချမ်းချမ်းနဲ့ရှင်းလင်းသွားမယ်လို့ထင်ပါတယ်ဆရာညံမွားကပြောလိုက်တော့တကြီးမင်းလေးသူဖြစ်စေခြင်းနဲ့လမ်းကြောင်းကိုမြင်တွေ့လာရပြီးတော့
အခုပဲအမိန့်ကိုထုတ်ပြန်ပြောကြမှာဖြစ်တဲ့ကြောင့်ပြောဆိုရင်းနဲ့တပည့်တွေကိုကျော်ရီကစုံမြညာတက်တဲ့သူတွေဇင်းကိုပေးပြီးတော့မိဘတွေနဲ့အတူတူသူ့ရှိကိုခေါ်ဖို့အတွက်လှုပ်လိုက်ပါတယ်။စိမ်မုံဆိုတဲ့အသက်40လောက်အမျိုးသမီးတစ်ယောက်နဲ့မလုံးကင်တို့ကပညာအဆင့်တူကြပြီးတော့ကြံမျိုးသမီးငယ်၄ယောက်တို့ကစုံမြညာတင်ကြစေတက်မြောက်ခါစားတာရှိသေးပြီးတော့မစိမ်မုံနဲ့မလုံးကင်တို့နှစ်ယောက်သာအဓိကဖြစ်နေပါတယ်။သူတို့ခေါင်းဆောင်နှစ်ယောက်ကတကြီးမင်းပြောကြားထုတ်ပြန်သွားတဲ့ကိစ္စနေနေတဲ့အမိန့်တိုင်းစုံမြညာကိုမစွန့်လွတ်ပါကတနေ့တကြီးမိဝေးဖော်ဝေးဆွေမျိုးတွေဝေးရစီကိုဒီနေ့ပဲထွက်ခွာသွားရမယ်အရေးတွေးပြီးတော့ရှင်လေးလို့လည်းနေပါလေပညာကိုစွန့်မလားနေနေပြပီးခြင်းကိုလက်ခံမလားဆုံးဖြတ်ဖို့အတွက်ခက်ခဲပြီးတော့မတွေ့တဲ့အောင်ဖြစ်နေပြီးအားလုံးကငြိမ်သက်တိတ်ဆိတ်တဲ့အချိန်ဆရာညံဘွားရဲ့ဂိယုဏပြေးသွားတဲ့ဇကားတန်လေးထွက်ပေါ်လို့လာခဲ့ပါလေမလုံးခင်ကိုတော့ဆရာမိုးရင်းတို့ကမညိုအေးကိုဈေးလာကိုရင်နဲ့တည်ပူးခဲ့တယ်ဘယ်လိုမှလည်းသဘောမထားခဲ့ပါဘူးပညာတဲ့နဲ့ဇရာဆိုတာထင်းခွေမကြုံရေခက်ကြုံဆိုသလိုတွေ့နေရမှာပဲဒါဟာဓမ္မတာပဲဒီပညာနဲ့ပတ်သက်ပြီးတော့ဒီဇရာတွေရှိနေနောင်ကိုလည်းတွေ့နေရမှာမလွဲဘူးကွယ်အဲဒါကြောင့်မလို့မိုးရင်းတော့ကမလုံးခင်ရောမိဘနှစ်ပါးစလုံးကိုပါဒီပညာဆွန့်လို့ဖို့ဆိုပြီးတော့ဇရာပြောခဲ့တယ်နော်အဲဒီတော့ကဒီမကောင်းဆိုးဝါးဆိုးပညာကိုဆွန့်လို့ပြီးဘာသာတရားနဲ့မှုလျော်နေထိုင်ခဲ့မယ်ဆိုရင်အခုလိုမင်းပြစ်မင်းတန်းဆိုတာလေဖြစ်ပေါ်လာမှာမဟုတ်ဘူးအခုခင်ဗျားတို့ကပညာကိုမစွန့်မယ်နဲ့မင်းပြင်းမင်းနံကိုလက်ခံပြီးတော့အဝေးတနေရာမှာဒီပညာနဲ့လောက်ကင်စားနေမယ်ဆိုရင်လေဒီနေ့မဟုတ်ဒီနေ့မှာကျွမ်းကျင်နိုင်နေတဲ့ဆရာနဲ့တွေ့ပြီးတော့ခင်ဗျားတို့တွေပဲထပ်ပြီးတော့ခံစားရအောင်ပါခဲဒီတော့ဆရာပြောချင်တာကလူ့ဘဝမှာဖြစ်လာရတဲ့ကောင်းမှုမကောင်းမှုမှန်သမျှဟာဘယ်သူကမှပြုတ်ပြင်ဖန်နေပြခဲ့လို့ဖြစ်လာတာမဟုတ်ဘူးမိမိကိုယ်တိုင်ပြုတ်လို့ခဲ့လို့မိမိကိုယ်တိုင်ခံစားရတာဖြစ်တယ်လို့ခင်ဗျားတို့အားလုံးနားလေသဘောပေါက်စေချင်တယ်အဲဒီတော့အခုကိစ္စမှာလေကိုယ်တိုင်မပြတ်မသားဖြစ်နေခင်မင်းဒီလိုဖြစ်တယ်ဆိုရင်တိုင်ပင်ခဲ့ပြီးသူတို့ရဲ့အမျှော်မြင်အတိတ်တရားတွေကိုလက်ခံပြီးတော့မှတခုခုကိုပြည့်ပြည့်တသားဆုံးဖြတ်စေချင်တယ်ဗျာဆရာညံမွားကရှင်းလင်းပြောပြလိုက်တော့မက်စိန်မုံနဲ့မလုံးခင်တို့ဟာတယောက်နဲ့တယောက်မျက်နှာချင်းဆိုင်ကတော်တော်ကြာကြာဆွေးနွေးတိုင်ပင်တာတွေ့ရပြီးမိဘတွေကလည်းရာဆွေးဘေးဒဏ်တင့်ခံရမယ့်သမီးတွေအတွက်တော့ကမျက်ရည်နှလုံးသားတွေနဲ့ကနာမင်းအောင်နေမိထိုင်မသာဖြစ်နေပြီးတော့မက်စိန်မုံမလုံးခင်တို့ရဲ့နားကိုတူတူတိတ်တိတ်ဆွေးနွေးတဲ့ခါမှာတော့မက်စိန်မုံရောမလုံးခင်မဆရာညံဘွားဘက်ကိုလှစ်လာကြပြီးဆရာပြောသလိုတကြီးမင်းလေးကြီးနေတော့ကျမတို့အားလုံးကလည်းပညာကိုရာသက်ပံဆွတ်လွတ်ပြီးတော့မိဘတွေနဲ့အမကွာအိမကွာနေနေတော့မယ်ဆိုတာဆုံးဖြတ်ပြီးတော့ခရီးပေးပါလေဆရာမက်စိန်မုံမလုံးခင်နဲ့နောက်ပါဆုံးပညာရှင်တွေကဆုံးပညာတွေကိုဆွတ်လွတ်ပြီးတော့အများနေတို့လုတ်ကင်စားတော့မယ်လို့ပြောဆိုတဲ့အခါမှာဆရာညံဘွားတယောက်ဝမ်းသာခဲ့ရပြီးစိတ်ထဲမှာလည်းတားတို့အချင်းချင်းခေါ်မိပါလေ။ကဲဆရာဝမ်းသာပါလေဗျာဝမ်းသာပါလေ။တကြီးမင်းပါဝင်တရွာလုံးကလည်းဝမ်းသာကြပါပဲ။ဒါပေမဲ့ခင်ဗျားတို့ကပညာတွေဖြစ်နေတဲ့အတွက်ဗစက်နဲ့ပြောရုံနဲ့တော့မပြီးသေးဘူး။ဒီတော့တကြီးမင်းရဲ့ရှေးမောင်မှာယာသက်ပံဆွန့်လွတ်တဲ့အကြောင်းရွာသားတွေတိအောင်လက်မဲ့ရေးထိုးပြီးတော့တစ္ဆာရီကိုဂျင်းနဲ့စွာနဲ့ခံယူတော်သုံးကြပါလို့ထပ်ပြီးတော့ပြောချင်ပါလေမက်စိန်မုံမလုံးခင်နဲ့ဇုံးပညာရှင်6ယောက်တို့ဟာတကြီးမင်းရဲ့ရွာသားတွေရဲ့ရှေ့မှာဆွလွန်ကြောင်လက်မှန်ရေးထိုးပြီးတော့တောက်ရည်ခွက်တီကိုစီခင်ကဆရာညံဘွားရှေ့ကတိုင်ပြီးတဲ့အတိုင်းညညာစွာလိုက်ဆိုပြီးတော့တစ္ဆာရီကိုဂျင်းနဲ့စွာနဲ့တောက်သုံးခဲ့ပါလေကျွန်တော်ဒီလူအများမကြိုက်မနစ်သက်တော့ဤဇုံးပညာရှင်များအားတကြီးမင်းနဲ့ရွာသားများရှေ့မောက်တွင်ဤနေ့မှစ၍ရာသက်ပံဆွန့်လွတ်လိုက်ပါသည်။နောက်နောက်တွင်ထိုဆုံးပညာအားပြန်လည်ဆောင်ထားခြင်းအသုံးပြုခြင်းတခြားသူတဦးအားတင်ကြားပေးခြင်းများပြုလုပ်ပါကဒါရဲ့တရိစ္ဆာန်တို့၏ကိုက်ဖဲ့စားခြင်းခံရ၍ဖြစ်စေ၊တွေးအံ့၍ဖြစ်စေ၊တခြားအသေးစိုးတစ်ခုခုဖြင့်ဖြစ်စေသိရပါစေတော့။ဒေလွန်ပြီးနောက်ကာလ၌လေလူဘဝသို့မရောက်ရှိပဲကျုံညံ့စိုးဝါသောနာနာဘဝဘဝများစွာမှာကျင်လည်ခံစားရပါစေတာအီမန်သောတစ္ဆာစကားဖြင့်တစ္ဆာရေကိုတောက်သုံးပါ၏အဲဒီလိုတစ္ဆာရေတွေကိုတောက်သုံးပြီးစတဲ့အခါမှာတကြီးကလည်းစိုးစိုးကဆရာလေးညံဘွားအပ်ထားတဲ့ကဝင်းမျက်နှာပုံးရုပ်လေးကိုရွာသားရဲ့ရှေ့မှာပဲမိဖို့တဲ့ထက်ကဖျက်ဆီးပစ်လိုက်ပါတယ်ဒီလိုဖြစ်လာရမယ်လို့လုံးဝမျှော်မမထားခဲ့ပေဒါပေမဲ့အကြောင်းတရားတွေကတိုက်ဆိုင်စွာဖြစ်ပေါ်လာခဲ့တော့အဲ့ဒီလိုတကူရဲ့အတက်ပညာကို
ကျားတပ်ပင်စုလုပ်လိုက်ရခြင်းကလေသူတို့ရဲ့ဘဝအတွက်အရင်နှုန်းကတည်းကောင်းမွန်တရားတဲ့ဘဝကိုရောက်ရှိလို့သွားပြီလို့ဆရာညံမတယောက်မူရီတာပွားရင်လည်းဝမ်းတာကျင်းနှုန်းမိတာကတော့အမှန်ပါဆက်လက်ပြီးတော့လေခုလိုမျိုးဇလံကောင်များစွာကိုတင်ဆက်ပေးမှာမို့စောင့်မျှော်နားဆင်အားပေးကြပါဦးဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမှန်ခြင်းနဲ့ပြည့်စုံပြီးတော့စီးပွားလည်လာပါဗျာတိုးတက်ကြပါကြ